ဘာသာစကား90နီးပါးနဲ့ရေဒီယိုရုပ်မြင်သံကြားအပြင်အင်တာနက် website နဲ့လူမှုကွန်ရက်တွေကနေတဆင့်အစီအစဉ်တွေကိုထုတ်လင်းပေးနေတယ်။ VOA American အသံစတင်တည်ထောင်ခဲ့တာ85နှစ်ပြည့်ခဲ့ပြီဖြစ်ပါတယ်။1942ခုနှစ်ဒုတိယကမ္ဘာစစ်အတွင်းစစ်သည်တွေကိုအချိန်နဲ့တပြေးညီထုတ်လွှင့်ခဲ့ပြီးစတင်ပေါ်ပေါက်ခဲ့တဲ့ VOA အနေနဲ့ခေတ်ဆက်ဆက်မှာမြန်မာအရေးကမ္ဘာအရေးအဖြစ်အပျက်အကြောင်းအရာမျိုးစုံကိုထုတ်လွှင့်ခဲ့တာပါ။မနေ့က Washington DC မြို့တော် VOA ဌာနချုပ်မှာကျင်းပတဲ့85နှစ်ပြည့်အထိမ်းအမှတ်အခမ်းအနားနဲ့ဝန်ထမ်းဟောင်းတချို့ရဲ့ပြောကြားချက်တွေကိုမက်ခင်ပြည်ထွေးကစူးစိတင်ဆက်ထားပါတယ်ရှင်။အမေရိကန်ပြည်ထောင်စု Washington DC မြို့တော်မှာအခြေစိုက်ပြီးတော့ဘာသာစကားပေါင်း40ကျော်နဲ့ဒီရေဒီယိုနဲ့ရုပ်သံအသံလွှင့်အစီအစဉ်အမျိုးမျိုးကိုတင်ဆက်ပေးလာခဲ့တဲ့ VOA American အသံဟာဆိုလို့ရှိရင်ဒီနှစ်မှာတော့နှစ်ပေါင်း85နှစ်ပြည့်မြောက်သွားပါပြီ။ကျမတို့ဒီနှစ်ပေါင်း85နှစ်ပြည့်တဲ့ VOA American အသံရဲ့ဒီစင်ရတုအခမ်းအနားကိုဒီနေ့ကျမတို့ရဲ့ VOA ဌာနချုပ်မှာစီကားတိုက်မြိုက်စွာနဲ့ကျင်းပနေပါတယ်။ကျမတို့ရဲ့ပရိသတ်တွေလည်းဒီခမ်းအနားနဲ့အတူလိုက်ပါခန်းစားလို့ရအောင်လို့ဒီနေ့တင်ဆက်ပေးသွားကြပါရရှင်။ဒီကနေ့ခန်းနာကတော့မနေ့7日ကနေနေ့လယ်3日အထိ VUE ဌာနချုပ်ခမဆောင်ကြီးထဲမှာကျင်းပနေတာပါ85နှစ်တာဖြတ်သန်းလာခဲ့တဲ့ VUE ရဲ့လုပ်ငန်းတွေနဲ့အောင်မြင်မှုတွေကို VUE ညွှန်ကြားရေးမှူးအမန်ဒါ ဘန်နက်ကလေးခွန်းစကားပြောကြားခဲ့ပြီးအဲဒီနောက်မှာတော့ VUE ရဲ့ခမိုင်းအကြောင်းဗီဒီယိုမှတ်တမ်းကိုလည်းပြသခဲ့ပါတယ်ဒီကနေ့ခန်းနာမှာ VUE ဝန်ထမ်းတွေကရိုးရာအတိမုတ်အကခုံတွေနဲ့ဖျော်ဖြေခဲ့ကြတဲ့အပြင်ဌာနအသီးသီးမှာအလုပ်လုပ်နေကြတဲ့သူတွေကသူတို့ရဲ့ရိုးရာအဝတ်အစားတွေအသီးသီးဝတ်ဆင်ပြီးတော့ဌာနအလိုက်မိတ်ဆက်တဲ့ fashion ပြပွဲတစ်ခုကိုလည်းလုပ်ခဲ့ပါတယ်။နောက်ပိုင်းမှာအစားအသောက်တွေနဲ့လည်းအဲ့ခံကျင်းမွေးခဲ့တာပါ။ VUE ဌာနတစ်ခုလုံးပါဝင်တဲ့မွေးနေ့အထိမ်းအမှတ်အခမ်းအနားအပြည့်မှာတော့ဒေသအလိုက်ဌာနတစ်ခုချင်းစီအလိုက်အခမ်းအနားတွေကိုလည်းကျင်းပကြပါတယ်။အာရှပစိဖိတ်ဒေသမှာကျင်းပတဲ့ VUE 85နှစ်ပြည့်အထိမ်းအမှတ်ကိုတက်ရောက်လာတဲ့ VUE ညွှန်ကြားရေးမှူးအမန်ဒါ ဘန်နက်က VUE မြန်မာဌာနနဲ့ပတ်သက်ပြီးတော့အခုလိုပြောသွားခဲ့ပါတယ်။I want to wish the Burmese service a happy anniversary along with the rest of Voice of America. I've just returned myself. VOA ဌာနတစ်ခုလုံးနဲ့အတူမြန်မာဌာနအတွက်မင်္ဂလာရှိတဲ့နှစ်ပတ်လည်နေ့ဖြစ်ပါစေလို့ကျွန်မဆုတောင်းချင်ပါတယ်။ကျွန်မမြန်မာနိုင်ငံကိုမကြခင်ကပဲသွားခဲ့တာပါ။မြန်မာလူမျိုးတွေမြန်မာနိုင်ငံနဲ့ပတ်သက်လို့တိတ်ကိုဂုဏ်ယူပါတယ်။ VOA American အသံအနေနဲ့လည်းမြန်မာနိုင်ငံအတွက်အရေးပါတဲ့အခမ်းကဏ္ဍကနေဆက်ပြီးရှိသွားမှာသိကြပါတယ်ဒီနေ့ကျင်းပတဲ့ VUE စရတုအခမ်းအနားကို VUE ရဲ့ဒီလက်ရှိညွှန်ကြားရေးမှူးအမန်ဒါ ဘန်နက်အပြင်အရင်တုန်းကဒီ VUE ရဲ့အကြီးအကဲတာဝန်ယူခဲ့ကြသူတချို့လည်းတက်ရောက်ခဲ့ကြတာပါဒီအထဲမှာတော့ VUE ညွှန်ကြားရေးမှူးဟောင်း David Ansa လည်းပါပါတယ် I what I'd like to say to our Burmese audience is I'm so delighted that you are celebrating our 75th birthday with us today မြန်မာနိုင်ငံ VOA ပေးသက်ကိုကျွန်တော်ပြောချင်တာကတော့ဒီကနေ့ VOA ဌာနကြီးတစ်ခုလုံးရဲ့85နှစ်ပြည့်မွေးနေ့မှာမြန်မာဌာနနဲ့တူဆင်နွှဲရတာကိုသိကိုဝမ်းသာပါတယ် VOA ကြီးကဲတယောက်အနေနဲ့မြန်မာနိုင်ငံကိုကျွန်တော်နှစ်ကြိမ်လောက်သွားခဲ့ပူပြီးဒေသတွင်းကသံလွှင့်သမားတွေနဲ့ရောအဲ့ဒီအချိန်ကမြန်မာသမ္မတနဲ့ရောဒေါအောင်ဆန်းစုကြည်လိုပုဂ္ဂိုလ်မျိုးတွေနဲ့ပါတွေ့ဆုံပြီး VOA အနေနဲ့မြန်မာနိုင်ငံအတွက်ဘယ်လိုပို့ပြီးတော့ထီအောင်အကျိုးချီးကျူးဆောင်ရွက်နိုင်မလဲဘာတွေတိုးတက်အောင်ဆောင်ရွက်နိုင်မလဲဆိုတာတွေကိုသိအောင်လို့ပါကျွန်တော်တို့ကြိုးစားတဲ့အတိုင်းလည်းဖြစ်လာခဲ့ပါတယ်မြန်မာဌာနအတွက်ကျွန်တော်သိကိုဂုဏ်ယူပါတယ် VOA မှာကျွန်တော်တို့မြန်မာဌာနဟာဆိုလို့ရှိရင်လည်းအစောဆုံးထုတ်လွှင့်ခဲ့တဲ့ဒီဘာသာစကားတွေထဲမှာအစောဆုံးထုတ်လွှင့်ခဲ့တဲ့ဌာနတစ်ခုဖြစ်ပါတယ်အခုဒါမဲ့ဆွန်လာဆိုလို့ရှိရင်ကျွန်တော်တို့ VOA မြန်မာဌာနကလည်း85နှစ်ပြည့်တော်ပါပါဆိုတော့ကျွန်တော်တို့ဒီ VOA မြန်မာပိုင်းဌာနရဲ့တမိုင်းနဲ့ပတ်သက်လို့တော့ကျွန်တော်တို့ရဲ့ဌာနဘူးမင်းရှိချင်ပါတယ်ဌာနဘူးနည်းနည်းတော့ပြောပြအောင်ရှင့်ဟုတ်ကဲ့ VOA ကဒီ American ပေါ့နော် American ကဒုတိယကမ္ဘာစစ်ထဲကိုဝင်ပြီးရဲ့နောက်ပိုင်းပေါ့နော်အဲ့မှာတကယ်တမ်းစတာကတော့ဂျာမနီနဲ့အီတလီယန်ဘာသာတွေနဲ့ဥရောပကိုစတာပါဒါပေမဲ့အာရှဘက်ကိုစတာကတော့ဒီ1942နောက်ပိုင်းပေါ့အဲ့တော့အာရှဘက်ကိုစတဲ့ဌာနကြီးတွေမှာဗမာဌာနကအဦးဆုံးနဲ့မှာပါပါတယ်ဒီမှာ1942ဇွန်လတည်းကစတယ်ဆိုတော့ဗမာဌာနကဒါပထမအဦးဆုံးဌာနကြီးတွေမှာလည်းပါခဲ့ပါတယ်ဒါပေမဲ့ဒီနောက်ပိုင်းမှာခဏ၄နှစ်လောက်ပြတ်သွားတယ်ပြတ်သွားပြီးတော့မှသူကအဲ့လိုနောက်ကြောပြန်ပေါ့ဒါကြားထဲမှာ၄နှစ်လောက်တော့ပြတ်သွားတယ်ပြတ်သွားပြီးတော့မှတစ်ခေါက်ပြန်ပြီးတော့1951လောက်ကနေပြန်ပြီးတော့ပြန်စတာဆိုတော့အခုချိန်ထိပါပဲအခုချိန်ထိမှာမဲ့ဆိုတော့ဟိုအစောပိုင်းမှာတော့ဟို VOA ဆိုတာက American ဒီနိုင်ငံသားရေးဌာနပေါ့နော် American နိုင်ငံသားရေးဌာနရဲ့ American အစိုးရရဲ့အာဘော်တသက်ကိုပြောတဲ့ဒီ
တရင်နဲ့ဝါရဖြန့်ချီသဘောမျိုးဟိုဆောင်ခဲ့ပါတယ်ဒါပေမဲ့လည်းနောက်ပိုင်းမှာတော့ VOA ရဲ့ chatter လို့ခေါ်တယ် VOA chatter VOA ရဲ့ဗတိန်ညင်စာတမ်းပေါ့နော်တေချာရေးလိုက်ပြီးတော့ VOA ဆိုတာကဒီ American Congress နဲ့ American အစိုးရရဲ့ထောက်ပံ့မှုငွေကြေးထောက်ပံ့မှုကိုယူပေမဲ့เนาะဒီသတင်းအသံလွှင့်မှုတွေကိစ္စတွေမှာ journalism ဘိုင်းမှာဆိုလို့ရှိရင်တော့လွတ်လွတ်လပ်လပ်နဲ့ပြောခွင့်ဆိုခွင့်ရတယ်လွတ်လွတ်လပ်နဲ့လုပ်ပိုင်ခွင့်ရတယ်ဆိုတော့ပုံစံမျိုးဖြစ်လာအောင်တည်ထောင်လာတာပါအဲ့တော့ဟို VOA မှာတချို့တွေကထင်ကြတယ်မယ်ဟိုမှာအဖြစ် VOA ဆိုတာကဒီ American အစိုးရရဲ့အာဘော American အစိုးရရဲ့အသံတွေကိုပဲလွှင့်ပေးနေဆိုမဟုတ်ပါဘူးVOA မှာရှိနေတဲ့ journalist တွေရဲ့လုပ်ပိုင်ခွင့်ကိုအစိုးရတွေအထူးသဖြင့် even ဟိုလွှတ်တော်ကတော့မှာပဲဝင်ပြီးတော့ဆွဲဖက်ခွင့်မရှိအောင်ဆိုပြီးဆိုရလို့ရှိရင် BBG ဆိုတဲ့အဖွဲ့အစည်းနဲ့သူကဟိုတိုက်ရိုက်ဝင်ပြီးတော့ဆွဲဖက်ခွင့်မရှိဘူးဒီ VOA ရဲ့ဟိုပြောဆိုမှုတွေသတင်းပေးပို့မှုတွေကိုအစိုးရရောလွှတ်တော်ရောငွေကြေးထောက်ပံ့မှုသာပေးထားတယ်ဘာမှပြောဆိုခွင့်မရှိဘူးအဲ့တော့ VOA ကဟိုပြောရမယ်ဆိုလို့ရှိရင် VOA chapter ဆိုပြီးတော့1995ခုနှစ်ကစခဲ့တဲ့အချိန်ကစစလို့ရှိရင်အခုချိန်ထိလွတ်လပ်တဲ့သတင်းဌာနတစ်ခုအနေနဲ့ရပ်တည်နေတာပါ But it wasn't until 1976 that what is known as the VOA charter was written into law 10 years after that The split between East and West began to heal. Mr. Gorbachev, tear down this wall. The Cold War may have ended, but the world continues to face many challenges. Embracing new technologies, the Voice of America has responded with a renewed focus in the digital age. VOA ရဲ့ခုနှစ်ဆက်ငါးနှစ်ပြည့်စင်ရတုအခမ်းအနားကိုဒီကျမတို့မြန်မာဌာနမှာအရင်တုန်းကတာဝန်ထမ်းဆောင်ခဲ့ကြတဲ့သူတွေလည်းလာပြီးတော့တက်ရောက်နေပါတယ်။ပင်စင်ယူအားယူထားကြပြီဖြစ်တဲ့ VOA ဝန်ထမ်းဟောင်းတွေရဲ့သူတို့ရဲ့ဒီတစ်ချိန်လုံးက VOA အတွေ့အကြုံတွေနဲ့အတူအမှတ်တရစကားတချို့ကိုလည်းနားထောင်ကြည့်အောင်ပါရှင်။အင်္ဂါရုတ်ခေတုံးကဆိုလို့ရှိရင်အတန်လွင့်ပဲအဓိကအခုဆိုရင်ချလာ TV လည်းရှိတယ်ဒီရင်မကဘူး Twitter တို့အဲ့ဒါ Facebook တို့အဲ့ဒါတွေလည်းရှိတယ်နောက်တခါ Internet ပေါ်မှာလည်းတင်နေဆိုတော့ကိုကြိုက်ရနီးနဲ့ VO ကိုဖမ်းပြီးနားထောင်ရတာဒါဝန်တာစရာပဲဗမာပြည်မှာဒီဘာခေါ်မလဲအခြေအနေတွေပြောင်းလာတော့ဒီလိုဒီဘက်မှာလည်း VOA မှာလည်းလူငယ်လူရွယ်တွေရှိပြီးတော့တည်တည်တည်လိုက်တာတွေကိုပြင်ပေးတာကိုတွေ့ရတော့အင်္ဂါကတော့ရန်ဝန်တာ။ဒီကျွန်တော်ဒီ VOA နဲ့ထွက်သွားတာနှစ်ရှိသွားပြီ။ဘယ်လောက်လဲ9ခုနှစ်ရှိသွားပြီ။အဲ့တော့အပြောင်းလဲရတော်တော်ကိုအပြောင်းလဲတွေ့ရတယ်။အဲ့ဒါကဘာလဲဆိုတော့ဉာဏ်ပညာပိုင်းဆိုင်ရာအပြောင်းလဲပဲကျွန်တော်တို့ဟိုရင်တော့ဆိုလို့ရှိရင်ဒီကွန်ပျူတာမသုံးဘူးဒီသတင်းဆိုလို့ရှိရင်သတင်းဌာနမှာသွားပြီးစာရွက်တွေသွားယူရတယ်အဲ့ဒီကနေလုပ်ရတယ်နော်အခုကြတော့မဟုတ်ဘူးကွန်ပျူတာဒီ screen ပေါ်မှာတခါတည်းကိုသတင်းကချက်ချင်းတက်လာတာအဲ့တော့အဲ့ဒါကဟိုဒီတပန်းသားတယ်အပြောင်းလဲချက်ချင်းဖြစ်နေတာဆိုရင်ချက်ချင်းလုပ်လို့ရတယ်နောက်ဗမာပြည်ကဒီပြည်သက်နဲ့အဆက်အသွယ်ရှိတယ်အဲ့တို့ရတဲ့စာရည်ရေးကြတယ်ဒီကိုနော်အဲ့တော့ကျွန်တော်တို့ကလည်းဒီကနေရေဒီယိုပုံကနေပြန်ပေးတယ်နော်အဲ့တော့ဟိုတို့ကလည်းတို့ကိုစာရည်ရေးကြတယ်စာရည်ဆိုရင်တခါပုံကြီးနဲ့ပုံကြီးနဲ့ရောက်တာအဲ့ဒါတော်တော်ကျဉ်းနှက်ဖွယ်ကောင်းတယ်အခုတော့ဗီဒီယိုရဲ့ TV ကျွန်တော်တို့ခေတ္တကတော့ TV မရှိဘူး TV ဆိုတော့လူတွေပိုးပြီးနားထောင်ကြတယ်အဲ့တော့ဒီကသတင်းလွှင့်တဲ့လူကိုလည်းတွေ့ရတယ်တော်တော်လေးတော်တော်လေးကျဉ်တ်တယ်အန်တီရရှိတော့ဆိုရင်ကွန်ပျူတာစပေါ်ကစပဲလေအဲ့တော့ကွန်ပျူတာနဲ့လောက်ရတယ်နောက်တော့ဗမာလိုသတင်းတွေရိုက်ရတယ်အဲ့တော့ဗမာလိုလည်းရိုက်တတ်သွားတယ်အဲ့ဒီ experience တွေကောင်းပါတယ်နောက်တော့လူတို့နဲ့ဓာတ်ရိုက်ဆက်ဆက်မှုအဲ့တုန်းကမရှိသေးဘူးလေအဲ့တော့ဒါပေမဲ့အခုအခါမှာအများကြီးပြောင်းလဲနေတယ်အဲ့သတင်းထုတ်လွှင့်မှုတွေရောဟိုရေးသားမှုတွေရောလေတိတ်ပြီးတော့အန်တီသဘောကျပါတယ်အခုလို VOA 95နှစ်ပြည့်မွေးနေ့မှာလာရောက်နေတဲ့အတွက်အများကြီးဝမ်းသာပါတယ်ကိုကိုရန်လည်း VOA ကမိဘသဘောဖြစ်တယ်ဘာလို့ဆိုတော့အမေရိကန်ပြည်ထောင်စုကိုရောက်လာခြင်းအကြောင်းတရားကိုက VOA ကြောင့်ရောက်လာတာကို
အဲ့တော့ VOA မြန်မာဌာနအနေနဲ့လည်းဒီမှာ25နှစ်လောက်တနည်းအားဖြင့်ပြောရရင်တော့ VOA တက်တန်းရဲ့၃ပုံ၃ပုံလောက်ကိုကဒီမှာဘဝကိုမြှောက်နှံခဲ့တဲ့အနေအထားရှိတဲ့အတွက်ကြောင့် VOA ဒီလို7ထွန်းကားပြီးတော့အခုလက်ရှိ25နှစ်မြောက်မွေးနေ့ကျင်းပနိုင်ခြင်းကိုဂုဏ်ယူပါတယ်နောက်ပြီးတော့လည်းဒီမှာရှိတဲ့ဟိုမျိုးဆက်တက်တွေပေါ့လေမျိုးဆက်တက်တွေမျိုးဆက်တက်တွေကနေပြီးတော့အဲကြကြနတ်နတ် VOA ရဲ့အစဉ်လာကိုထိမ့်သိမ့်နိုင်တဲ့အတွက်အမှန်ဝင်မြောက်ဝန်တာဖြစ်ပါတယ်ဂုံယူပါတယ်အားပေးပါတယ်စတဲ့တပိုးတိုးတက်အောင်မြင်ဖို့လဲဆုတောင်းပါတယ်ဟုတ်ကဲ့ဟုတ်ကဲ့အကျဉ်းတ်ဆရာအကောင်းဆုံးနေထဲမှာဆိုလို့ရှိရင်နံပါတ်1က ABSDF အဖွဲ့အကြောင်းကို3လ research လုပ်ပြီးတော့ကအပိုင်း5ပိုင်းနဲ့ကျွန်တော်လွှင့်နိုင်ခဲ့ပါတယ်နောက်တစ်ခုကဆိုင်းဆရာတောင်းအနေနဲ့ကပါရဂူတမောင်မြင့်မြတ်ငိမ့်တို့စာပေစုရတဲ့ဟာကိုမြမပြေကိုဆက်သွယ်ပြီးတော့ကဘီဝေမှာပထမဆုံးရအခြေစာပေဝေပန်ရေးသမားအောင်သင်းနောက်ထုတ်ဝေရေးသမားရာပြည့်ဦးစိုးညွန့်တို့နဲ့အစီအစဉ်တစ်ခုလုပ်ခဲ့နိုင်ခဲ့ပါတယ်နောက်တစ်ခုကတော့က911မှာကျွန်တော်တို့အသံလွှင့်ပြီးတော့မနက်ပိုင်းအသံလွှင့်ပြီးတော့နေ့လိုက်ပိုင်းအတွက်ပြင်ဆင်နေတဲ့အချိန်မှာ911ဖြစ်သွားတဲ့အခါမှာဘာစာရွက်စာသားမှမရှိတော့ပါဘူးအဲ့ဒီချိန်မှာတာဝန်ကျနေတဲ့ဥဇော်ဝင်းနဲ့ကျွန်တော်နဲ့ကတော့ရောက်လာတဲ့ဥက္ကမဝင်းနဲ့နိုင်ဝက်လုံးလုံးဘာစာရွက်မှမရှိဘဲနဲ့တိုက်ရိုက်အသံလွှင့်နိုင်ခဲ့ပါတယ် VOA American အသံဟာစပြီးတော့ထူထောင်ခဲ့တဲ့အချိန်ကစပြီးတော့အခုအချိန်ထိကမ္ဘာတဝန်းမှာရှိတဲ့သတင်းအမှောင်ချခံထားရတဲ့တိုင်းပြည်တွေအာဏာရှင်တိုင်းပြည်တွေမှာရှိနေတဲ့ပြည်သူတွေသတင်းမှန်တွေရဖို့အတွက်အသံလွှင့်အစီအစဉ်တွေကိုနေ့စဉ်ထုတ်လွှင့်ပေးနေတာဖြစ်ပါတယ်သတင်းတွေဟာစိုးခြင်းလဲစိုးမယ်ကောင်းခြင်းလဲကောင်းမယ်ဒါပေမဲ့လည်းသတင်းမှန်ဖြစ်ရမယ်ဆိုရယ်ဆောင်ပုတ်ကိုစတင်ပြီးတော့အသံလွှင့်ခဲ့တဲ့ဒီပထမဆုံးအသံလွှင့်ခဲ့တဲ့နေ့1942ခုနှစ်ဇန်နဝါရီလ1ရက်နေ့ကနေစပြီးတော့ဒီဆောင်ပုတ်နဲ့အညီပဲအခုအချိန်အထိအသံလွှင့်စီစဉ်တွေကိုထုတ်လွှင့်ခဲ့တာဖြစ်ပါတယ်တိကျမှန်ကန်ပြီးတော့အချိန်နဲ့တပြေးညီသတင်းတွေကိုပြည့်ပြည့်စုံစုံနဲ့ယုံကြည်စိတ်ချတဲ့သတင်းဌာနတစ်ခုအဖြစ် VOA ရည်တည်လာခဲ့တာအခုဆိုရင်85နှစ်တိုင်လာခဲ့ပါပြီအခုဆိုလို့ရှိရင်တော့ VOA ရဲ့အစီအစဉ်တွေကိုဒီကမ္ဘာတဝန်းမှာရှိတဲ့ VOA အသံလွှင့်ယုံနေတဲ့နောက် VOA နဲ့အတူဆက်ဆက်လုပ်ကိုင်နေတဲ့ဒီအသံလွှင့်ဌာနပေါင်း2500ကနေပြီးတော့နေ့စဉ်အစီအစဉ်တွေကိုထုတ်လင်းပေးနေပြီးတော့ကြည့်ရှုနားဆင်တဲ့သူတွေကတော့တန်ပေါင်း240နီးပါးအပတ်စဉ်ပေါ့လေတန်ပေါင်း240နီးပါးရှိပါတယ်ရှင်